แล้วเป็นต่างจากที่ชาวบ้านในจังหวัดเชียงรายเป็นนักการเมืองมาว่าใช่แล้วเป็นสาวเซนส์สุดสิ้นสุดในวิดีโอจุดสุดท้ายไปเลยที่ชิซิอาโซยโน่นายงานยืมหูยีสีบ้าเอ๋ปีรอยาตาซาเปียวบอนอ๊อบยี่ตัดดีที่ชิซิโบด้วยยี่เอ๋ปีรอยากุดินซาเปียในเอซีเซมเป็นไปใช่ ทีนี้เป็นมาส่วนเนาะนัทท้องเสียชอบมีตาสาบิสูวิทูดูสูยาชิทาร์เร่ลายเอากำมูดิ้งสุดเลยสาวกุยตาทาร์เร่เสียมีหัวหินในด้วยส่งมีอ๋อมีเงินต่อมาอีกไปใช่เสียมิงลาไปใช่เข้าใจปะโอเคเป็นมาอุดมในเสียสาบิโลกาเร่บ่เนาะสาดิ้งวิ่งเอาเพียแค่บ่เงี้ยดีใจไหมสาบิโลกาเร่เวลาเราวิทูดูเนี่ยเวลาบ่เนาะวิทูดูอ่ะช่วยมีดีเมกเซนบ่เนาะช่วยมีดีเมกเซนอ่ะภาษีเลยสิกำลังเด็กกันนะช่วยเด็กสุดเลยกันนะสิอ่
ပါလေအဲ့ဒီဝိထုတွေစပြီးတော့ဘောနော်ရွှေမြူဒီမှာလည်းရင်းနေတယ်ဈာမဂဇင်းတွေလည်းရင်းနေတယ်စပြီးတော့ကလည်းရောက်လာတာပေါ့2005ပါဟုတ်ကဲ့ပါဒီဆရာဘောနော်ဝိထုတို့စရေးခြင်းစိတ်ဖြစ်ပြီးတော့ဘောနော်ဒီရေးပြခဲ့ပုံလေးကိုလည်းသိကြပါရှင့်ရေးပြတာတော့ဘယ်လိုကောင်းလဲ ဒီစာရေးဆရာလုံးမဲ့ဝိထုတို့ရေးမယ်လို့စိတ်ကူးတော့အဲ့လိုမျိုးစိတ်ကူးတွေပါတယ်တော့မရှိဘူးနော်ဒီတက္ကသိုလ်တက်တဲ့အချိန်တော့မြင်တဲ့မြင်တာတွေကိုစာရေးကျင်တာမျိုးလीနော်အရင်တော့တက္ကသိုလ်မှာတော့ကြပြားလေးပါနေနေမှာရေးရပါဝိထုတို့အနေနဲ့ကတော့ရှောက်တော့ရေးပြတယ်ပေါ့နော်ဒီဘဝဒီတယုံမှန်ဝိထုတို့ကတော့အဲ့2005မှာပဲတေချာရေးပြတဲ့သဘောပေါ့ဘယ်ကဘယ်လိုစဖြစ်လာလဲဆိုရင်တော့ဒီနေ့
ne phwe pi lo ba adika message le ko wuthu lo le ma hnyet pi the pi lo te ya yak ko pyo chin na de kha ja yin wuthu lo yee pye twa da bo ai ya ni me wuthu lo yee pye twa de be pyo a ma bo okay ba shin di bo no sia ye di prathama u song wuthu lo le shwe myu te ye shwe te khan na ma phwa pya khan ya de kha ma sia yin ne ya di khan sa mu le lo le pyan le pi lo pyo pya pi ba ကျတော့ကြာပြီ12နှစ်ပေါ့နော်ဟိုက2005ဇွန်လဆိုတော့12နှစ်တောင်နည်းနည်းကျော်ပါပြီတော်တော်ပြောတာပေါ့တိတ်ပြီးတော့ဒီစာပေလောကမှာလည်းအတိုင်းဝိုင်းနေပါရဲ့မရှိဘူးစာရေးပါရဲ့မသိဘူးနောက်မှပဲတည်တာများတာပေါ့နော်အဲ့တော့ပို့ထားလိုက်တယ်ရွှေမြူတရားလည်းအဲ့တုန်းက2နှစ်လောက်စောင့်ရတယ်ရွှေတက်ကန်တာအကြာကြီးပဲအကြာကြီးပဲ2နှစ်လောက်စောင့်ရတော့တိတ်ပြီးတော့လည်းမမျောလင်းဘူးပထမဆုံးပို့တဲ့စာမူပဲနော်ကိုယ်တိုင်ပဲတော့ပို့ထားတယ်ရွှေမြူတရားနောက်2နှစ်လောက်နေတယ်ပို့ထားပြီးတော့တစ်နှစ်လောက်ကစပြီးတော့ပေါ့နော်တော်တော်ဆောင်မယ်ဆိုတော့တည်တယ်။တနည်းလောက်ကစပြီးတော့ရွှေမြူတီမဂ္ဂဇင်းကတော့ပုံမှန်ဖတ်တယ်။ငှားဖတ်တာပေါ့နော်။ငှားဖတ်တော့ကျင်းကျင်းနဲ့ပေါ့။ပါလာတာလည်းအဲ့ဒီမဂ္ဂဇင်းပေါ်မှာပဲတွေ့လိုက်တာ။တော်တော်တော့ပျော်ပါတယ်။အဲ့ဒီပျော်ကဘာနဲ့မှနိုင်ပြလို့ရမယ်မထင်ဘူး။ပြီးတော့အဲ့ဒီဖြူအောင်ချက်ချက်ကမြပေါ့နော်။ပထမဆုံးဝိထုကပဲပြိဋ္ဌာန်ကျဆုံးစုကိုလည်းဆက်ရတယ်။ပြိဋ္ဌာန်ကျဆုံးစုဆိုတာတော့တနည်းတည်းအဲ့တော့ဟာရွှေအစ်စ်ပေါ့နော်။ရွှေအစ်စ်ဒီတည်းကနေပြီးတော့တနည်းတည်းပြိဋ္ဌာန်အကျိုက်ဆုံးဆိုပြီးတော့ဗုဒ္ဓစနစ်တဲ့ပေါ့။ရွှေမြူတီကအဲ့လိုမျိုးလုပ်ပြီးတယ်အဲ့ဒီမှာတနှစ်အတွင်းဖော်ပြခဲ့တဲ့မြတ်ရွှေအစ်စ်တွေထဲမှာအဲ့ဒီဝိထုလေးကရွှေပြည့်ပြည့်တဲ့ကြုံထက်ရတော်တော်ပြောပါတယ်။ဟာဆရာအရင်ပြောမှာပထမဦးဆုံးပို့တဲ့စာမူလေးဖြစ်တယ်။အဲ့ဒီကနေပြီးတော့စုလဲရခဲ့ဆိုတဲ့အခါကြတော့လေ။ဟုတ်တယ်တော်တော်ပြောခဲ့တာ။ဒုတိယရွှေအစ်စ်ကဒီရွှေမြူတရားသူကကလောင်အစ်စ်ကဏ္ဍမှာနှစ်ပုတ်ပါတယ်။အဲ့ရွှေအစ်စ်မှာပဲသူကနှစ်ပုတ်ပါတာပေါ့နော်။အဲ့နှစ်ပုတ်ကလည်းနှစ်ပုတ်စလုံးကနှစ်နှစ်ဆက်တိုက်ပေါ့နော်ပြည့်တဲ့ကြဲဆုံစုရတော့တော်တော်ပြောခဲ့ပါတယ်အဲ့တော့ဟုတ်ကဲ့ပါဆရာကဝတ္ထုတို့တွေပဲရေးမြရယ်နော်ဆွဲခါကြတော့ဆရာဒီပေါ်ဘာဖြစ်လို့လဲဟိုဝတ္ထုရှည်ရေးဖို့ရောဆရာအစီအစဉ်ရှိလားဝတ္ထုရှည်ကမဂ္ဂဇင်းဝတ္ထုရှည်တော့ရေးတယ်လုံးချင်းတော့ရေးထားတာတော့ရှိတယ်ကိုကိုတိုင်းလည်းမကြိုက်ဘူးလုံးချင်းနဲ့ဝတ္ထုတို့ကြတော့တော်တော်လေးကဘယ်လိုခေါ်မလဲဝတ္ထုဆိုတဲ့ခေါင်းစဉ်မှာရှိပြီမြင်တော်တော်လေးကွာခြားတယ်ပေါ့နော်ပြောချင်တာကတော့မဖတ်ရတာတော့ကြိုက်တယ်ဖန်တီးရတဲ့အခါမှာအဆင်မပြေဒါဆရာအနေနဲ့ပြောပါမနော်အဆင်မပြေဥစ္စာဒီလိုပါဟိုဟာသူကတိုင်းဝိုင်းချက်ထွေပြီးပြောရတာကိုရီးယားအတတ်ပညာနဲ့လည်းမမီဘူးထင်ပါတယ်အဲ့လိုမျိုးပေါ့တော်တော်များများကြောက်လေတိုင်းဝိုင်းနေတာထက်ပေါ့နော်ပြောချင်တာတော့ဆိုပြောလိုက်တာမျိုးဆိုတော့ဝတ္ထုတို့ဖွဲ့သွားတာမျိုးလေးပဲကြိုက်တယ်ပေါ့နော်အဲ့ဒါကြောင့်လုံချင်းရေးဖို့အစီအစဉ်ရှိလားဆိုရင်တော့အစီအစဉ်ကလောလောဆယ်မှာတော့မရှိဘူးဝတ္ထုတို့ပဲဆက်ပြီးတော့ရေးသွားခြင်းတယ်ဝတ္ထုတို့တောင်းလောလောလာလာပေါ့နော်နောက်ထပ်ဝတ္ထုတို့လေးတွေဆက်ပြီးတော့ရေးသွားဖို့ပဲအားထုတ်ရမှာပေါ့နော်နော်ဟုတ်ကဲ့ပါဒီစာအုပ်မှာဆိုလို့ရှိရင်ဆရာအားရဆုံးဖြစ်ခဲ့တဲ့ဒီဝိထုလေးရှိလို့ရှိရင်လည်းပြောပြပေးပါဒီလိုက်အောက်ကမို့တယ်ပါနော်ဒီဝိထုဒူပေါင်းချက်မှာတော့18ပုတ်ပါတယ်အားရဆုံးဆိုရင်တော့အားရတယ်ဆိုတော့ရေးတော့အားရတာကြီးပဲလीနော်နောက်ကျမှအတန်ပြန်ထွက်တဲ့ဝိထုလေးတွေရှိရတချို့ကြတော့လည်းကိုယ်တိုင်ရမ်းကြိုက်ပြီးတော့ပေါ့နော်အဲအတန်တိတ်မြင့်ထွက်တဲ့ဝိထုတွေလည်းရှိရဒါကတော့တေးကြတာတော့ပေါ့နော်ဒီ18ပုံလုံးကဒါဆရာကြိုက်တဲ့18ပုံလုံးစုထားတယ်လို့ပဲပြောရမှာပေါ့နော်ခလောလောလေးကလိုက်မယ်ဘလို့ကြည့်ဆိုတဲ့ဝိထုတို့လေးကိုနော်အဲ့ဒီဝိထုလေးကိုတော့တော်တော်အမှတ်ရပါတယ်အဲ့ဒီဝိထုလေးကဘလို့ခေါ်မလဲနည်းနည်းခပ်ပော့ပော့လေးနဲ့ဖော့ဖော့လေးရေးထားတယ်
ော်ဒါပေမဲ့အဲ့ဒီဝိထုကိုရေးတဲ့အချိန်မှာမှတ်တိုင်းပြောရင်ဆရာရင်နာနာနဲ့ရေးတဲ့ပုံစံမျိုးပါနော်နေတာကဒီစံပြစည်းဝန်းကျင်ရပါနော်ဒီစံပြစည်းတာတကယ်ကျွန်းစံပြစည်းဝန်းကျင်မှာဒီဘယ်လိုကောင်းလဲခန္ဓာကိုယ်နဲ့ရင်းစားရင်းပြီးတော့လုံလုံနေတဲ့မိန်းကလေးတွေရှိတယ်။သူတို့တွေကတကယ်လှုပ်ချင်လို့လုံနေကြတာလားဒီလှုပ်ကိုပေါ့နော်။သူတို့စိတ်ဝင်စားလို့လားမဟုတ်ပါဘူးနော်။သူတို့ကပညာမရှိဘူးပက်ဆက်မရှိဘူးဘာမှမရှိတဲ့အခါမှာသူတို့ကရင်းစရာမရှိလို့ရှိတဲ့ဟာကိုရင်းနေရလို့ပဲမြင်တယ်။အဲ့ဒီအခါမှာသူတို့စိတ်ထဲမှာပေါ့နော်ဒီလုပ်ငန်းကြီးကိုကြိုက်သလားဆိုတဲ့အတွေ့ရှိတယ်။အဲ့ဒီအချိန်မှာနော်ဒီကောင်မလေးတွေအဲ့လိုပဲမြင်နေတဲ့အချိန်မှာတညမှာပေါ့နော်ရဲတွေလိုက်ဖမ်းလို့ကောင်မလေးကိုထွက်ပြေးကြတယ်။မြင်ခွင့်ကတော့တလောက်ပါပဲ။အဲ့နောက်ပိုင်းမှာဒါကတော့ဝိထုဖြစ်အောင်ရေးလိုက်တာပေါ့နော်ဒီကောင်မလေးတွေကရဲလေတဲ့ထဲကိုပါသွားတယ်ပြီးတော့နောက်ထပ်အဖြစ်ပြက်တစ်ခုကလည်းတကယ်လေးရှိတယ်ရက်ွက်ထက်မှာသူကမိုးချုပ်လို့ရှင်ငုံပြုတ်တူကြုတ်တူတူအဲ့မျက်တိုင်မှာထွက်ရောက်နေမင်းကလေးတယောက်ရှိတယ်မင်းကလေးဆိုရင်သူကအိမ်နောင်နေမင်းကလေးပါအဲသူ့မှာသားတယောက်လည်းရှိတယ်ပေါ့နော်အဲ့ဒါကတက်တက်ပါဒီဝိထုနဲ့တဲမှာတော့နှစ်ခုကိုဖြစ်ရနှစ်ခုကိုပေါင်းလိုက်တာပေါ့သူကတညာတယ်အဲ့စံပြစည်းဘက်မှာရောင်းရင်းတယ်သူကအဲ့မှောင်ရင်ခုန်မှုနဲ့ပါသွားသူသူ့ဖမ်းတဲ့ထက်မှာပါသွားပါတော့ဆိုတော့ तू ကတော့နောက်နေ့ကျတော့အဲအဲ့တော့ဆရာအဲ့တင်ငန်းတင်ငန်းကျောင်းငမွေးရက်ွက်မှာနေရ तू က तू ကတော့ပျော်ပျော်ရွှင်ရွှင်လေးပါပြောလိုက်တာဘယ်ရွယ်လောက်ရှိမှာ25လောက်ပဲရှိမှာအသက်ကဟိုကြာတော့ကြာပါပြီပေါ့နော် तू အားနဲ့မောင်ရင်ခုမှုတဲ့ဘန်းခံလိုက်ညပါသွားတယ်ပေါ့နော် तू ကပျော်ပျော်ရွှင်ရွှင်ပေါ့ပေါ့ပါပါလေးပဲပြောတာအဲ့စကားလုံးကိုစိတ်ထဲမှာတော်တော်ခံစားရသွားတယ်ဆရာဘယ်လိုမျိုးခံစားရလဲဆိုတော့အော်မိန်းမကောင်းတယောက်ပေါ့နော် main clean ကောင်းပါလေးနဲ့ပေါ့နော်အိုရောကြော်ရောအထဲမှာပါသွားတယ်သူတန်မှုလှမ်းမြင်ပြီးတော့ဒီပေါ့နော်စိတ်ထဲမှာမကောင်းဖြစ်သွားတယ်မကောင်းဖြစ်သွားတဲ့အခါမှာဆော့ဆော့မြင်နေရဲလိုက်လူထွက်ပြေးကြတဲ့မကောင်းတဲ့မိန်းကလေးတွေရဲ့နှစ်ခုပေါင်းပြီးတော့ဒီခလောလောလေးကလိုက်မယ်ဘလို့ကြည့်ဆိုပြီးတော့တယောကျင်တဲ့စိတ်နဲ့ပေါ့နော်လောကကြီးကိုတယောကျင်တဲ့စိတ်နဲ့ရေးထားတာပါပေါ့ပေါ့ပါပါလေးရေးထားရမယ်အဲ့ဒီဝိထုကိုရေးတော့မှတ်မှတ်ရရပြောရရင်ဇက်ကောင်ပုံမှာပေါ့နော်ခံစားမိပါတယ်တော်တော်လေးရင်နာတယ်ပေါ့နော်ဇက်ကောင်အတွက်ပေါ့နော်ဝိထုကတော့ပေါ့ပေါ့လေးပါကဲသူတို့ရှိရတော့ဒီတိုင်းလေးပြောပြလိုက်အောင်ဆိုပေမဲ့ကိုကစိတ်ထဲမှာတကယ်ခံစားပြီးတော့သူတို့အတွက်ရေးပေးတဲ့ဝတ္ထုလေးပေါ့နော်ဟုတ်တယ်သမီးအဲ့လိုပေါ့သူတို့ပြောတာမြင်တာလဲခဏလေးပါပဲလျှက်တစ်ပြက်လေးပဲနော်မိန်းကလေးတွေကိုဒါတိတ်ပြီမထူးဆန်းတဲ့ဖြိုးဖြစ်စင်ပါပဲအဲ့ဒီဘက်မှာဆိုပေါ်တယ်လေအဲ့ဒီလိုမျိုးပေါ့ဒါမြင်လိုက်တာမြင်ခွင့်ရတကွက်တယ်စောစောပြောလိုက်တဲ့ကောင်မလေးကလည်းသူကဆရာခံစားတယ်လို့သူကသူဘဝကဘာအဲ့လိုမျိုးမတွေးမိပါဘူးဆရာကလျှောက်ပြီးဩသူမိန်းမကောင်းလေးတယောက်ကပေါ့နော်ဟိုဟာသူ့ရဲ့ rule ပေါ့နော်သူ့ရဲ့ rule ကနိုင်သွားပါလားဆိုတော့တွေးမိတော့ဒီဝိထုရေးပြသွားတာပါဒါကတော့မှတ်ထရဆိုတဲ့လောလောဆယ်မှာခေါင်းထဲဝင်လာတဲ့အပုတ်ကိုပြောလိုက်တာပါကျန်တဲ့အဲကျန်တဲ့ဝိထုတို့ဒီမှာလဲ16ပုတ်ထဲမှာလဲသူ့အကြောင်းအရာနဲ့တွင်တယ်ပေါ့နော်ရှိပါတယ်သူဘယ်လိုခေါ်မလဲသူ့ဖွဲ့စည်းမှုနဲ့သူပေါ့နော်အမှတ်ရကြရတယ်ကြီးပါโอเคပါဆရာဒီဝိထုတို့16ပုတ်ထဲမှာပေါ့เนาะဒီလရောက်ကမိုးတိမ်ဆိုပြီးတော့ဒီခေါင်းစဉ်နဲ့ထုတ်ဖြစ်ခဲ့တာဟုတ်ဆရာဒီနာမည်လေးကိုရွေးပြီးတော့လေဘာဖြစ်လို့လဲအဲဝိထုတို့တွေစုလိုက်တော့เนาะခေါင်းစဉ်ကပြောမယ်ဆိုရင်ပုံမှန်လေးပြောတိုက်ပြီးတော့ crazy မရှိဘူးဟာလေဘာကြီးကိုတိုက်တယ်ပြီးလိုက်မယ်ပေါ့เนาะဘာကိုပြီးလိုက်မယ်အရင်စာအုပ်တွေမှာလည်းအဲ့လိုပဲခေါင်းစဉ်ကိုတည်တံ့ပြီးပြီးလိုက်မယ်လို့မရှိပါဘူး16ပုတ်ကိုဒါစုစည်းလိုက်တယ်ပေါ့စုစည်းလိုက်တယ်ဆိုတော့အပူအေးမျှတော့ပေါ့เนาะအပူအေးမျှအောင်ဆိုတော့ဒီထဲမှာမိဘမြတ်တာဝဲပါမယ်ပတ်ဝန်းကျင်တဘာဝတွေပါမယ်နောက်ဒီဆရာကျူရှင်ဆရာဆိုတော့ကျူရှင်ဆရာလောကအကြောင်းလေးတွေပါမယ်เนาะပညာရေးလောကနောက်ခံလေးတွေပါမယ်ပေါ့အဲ့လိုမျိုးလေးတွေပေါ့ဝိထုတို့လေးတွေစုပြီးတော့16ပုတ်လောက်ဆိုရင်ဒါတဥ္စာလောက်လှပြီးဆိုပြီးတော့စုတဲ့အခါမှာတော့16ပုတ်ခေါင်းစဉ်16ပုတ်ကိုပြန်ကြည့်လိုက်တယ်ကြည့်ပြီးတော့ဒီအစဉ်ပြေရာလို့ပဲပြောရမှာပဲဒီ16ပုတ်တည်းကနာမည်မတူလုံးမရှိလုံးပေါ့ဟုတ်ကဲ့အရန်တူရင်လည်းကြည့်ရတာတိတ်မကောင်းလို့ထင်နေတယ်ပေါ့เนาะဒီထဲမှာခေါင်းစဉ်အရန်ရှိတဲ့ဝိထုတွေလည်းရှိရဲ့ဥပမာသူကမတိကိုသူမတိရန်ကုန်မြို့နဲ့တဏီယာယာတို့ပါပေါ့နော်အဲ့လိုအရှိကြီးခေါင်းစဉ်ကြောက်ရလဲဆက်ဖက်သူကတိတ်အစင်မပြေလောက်ဘူးလေတော့ပြောငွေနဲ့စာအုပ်ဝယ်ဖို့တယောက်ယောက်ကတယောက်ကိုမှားရင်တော့အစင်မပြေလောက်ဘူးထင်ပြီးတော့ဒီလိုက်ယောက်ကမိုးတိမ်ဆိုတာအကြိုက်ဆုံးဝိထုရယ်လို့ခေါင်းစဉ်တင်တာမျိုးမဟုတ်ပါဘူးအစင်ပြေလောက်မယ်လို့ထင်ပြီးတော့ခေါင်းစဉ်တင်လိုက်တာမျိုးဟုတ်ကဲ့ပါဆရာအခုဆရာနဲ့တွေ့ဆုံမင်းမြတ်မှုကိုဒီမှာခဏရနာထားပြီးတော့ဒီတစ်ပတ်အတွင်းမှာထွက်ရှိထားတဲ့အရန်ရောက်ဆုံးစာအုပ်တွေစီရင်ကိုဖော်ပြသွားမှာဖြစ်ပါတယ်ရှင်
Okay, Bashin, a good soin now, the bad dream, my young son, Saudi, saying go, disabibi, doavi, so rock, Siana, Salabi, or disomimia, my own machine. Yama pare, what to the, or be a kaja, see a truck, she my truck, Saudi, what to the Coloma, the Lu Mupa Winji, what three she have got conjan yard, I want. How about it? What to do, don't know, what to do, I know. Say go in, nah, machine the lab, say go in, did I, but no machine as I call you, then ye. Blue gomless and doing pandemio, yeram, you see the laube. The gaps here, bon up here at the coup, the gaps here, go on no more, but we do them go on me like that, the guette, I make Kubadago, Saint Bobby, Drake of you, we do do Pilaram, you be Shiva, eh? Alamaro, Bonja, my tea doing it, Jang Yadiba, no? Okay. Tisaulia, Mutasa Besu, that what to do Sule Yaga, Sule Kaja. See, I eat Lumio, that's Mulin Hama Lempo Huli, Majala Bis or Tilaya at Chima, that's the I a pity, you one of the Yavi. PD yaro PD garo pio bare yuda sabai su yaro shima jiji mama shwe myu de sabai su ku bo no tro tro le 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 yin khong pio shin ngai bu de no 2011 khu ne ga ai do ne ne le ngai do ai do sa yi sia yi sia ma yi cha ma tu a yuda ho shwe myu de sabai su a chu bi yo ne ne ma ma ti ya wo le tu a nyama ta nai ngan lo sa yi sia yi phait de sa yi sia poe yi bo no sa yi sia yi a mya yi cha de ma ko mi maung tho bi yo ne me jin nya lai da ai do a le tro tro pio ngai bu de เนาะว่า2011ก็บ่ทีမျိုးသားဆက်ပြေစုရောက်တော့အသက်လည်းနည်းနည်းကြီးလာတော့ဘယ်လိုခေါ်မလဲပြောတယ်ဆိုတာထက်လीဒီစုရတယ်ဆိုတော့တောင်းတခုပေါ့เนาะရင်ထဲမှာခံစားလိုက်ရတယ်ငါပခုံးပေါ့တခုပေါ့เนาะကိုနိုင်တဲ့တောင်းပေါ့ပြောချင်တာကွာဟိုဆရာဝတ္ထုတို့ပဲရေးတယ်ဝတ္ထုတို့ဆရာဆိုတော့ကိုနဲ့ပတ်သက်တဲ့တောင်းပေါ့เนาะဝတ္ထုတို့ဘိုင်းပေါ့ဒီစာပေတောင်းအကုန်လုံးကိုထမ်းဆောင်လိုက်မဲ့
ဒီဝိထုတို့လောကကိုငါဘောနော်တတ်နိုင်တဲ့လောက်ဘောတော့တတ်နိုင်တဲ့ဘက်ကပေါ့စောင့်ရှောက်ရမယ်ဆိုတဲ့တောင်းတရက်ဖြစ်လာတယ်ဒါတော့ဒီမြေသားဆက်ပစ္စည်းရတော့မမေရဖြစ်တဲ့ဘောနော်စိတ်ခံစားချက်ပေါ့ဒါပီတိနောက်ကနေပြီးတော့ဖြစ်လာတဲ့စိတ်ခံစားချက်ပါပဲအဲဘယ်လိုကောမကိုပါတာကိုနောက်ကနေပြီးတော့တွန်းတွန်းခြင်းနဲ့ ဆန္ဒရဲ့လဲပါပါတယ်ကိုကိုယ်တိုင်လဲဝိထုတို့ရေးတာဒီဘက်နဲ့မှာနည်းနေတဲ့အခါမှာပေါ့နော်အမှတောင်းတော့ရှိရဲစူးစမ်းပြီးရေးရမယ်ဆိုတဲ့အတွေ့မျိုးခံစားချက်မျိုးခံစားမိပါတယ်ဒါဒီစုချက်အချင်းဖြစ်တဲ့ခံစားဟုတ်ကဲ့ပါရှင်ဆရာအနေနဲ့ဆက်လက်ပြီးတော့လှုပ်ရှားသွားမဲ့ဒီစာပေနဲ့ပတ်သက်တဲ့ပေါ့နော်လှုပ်ရှားမှုလေးရှင်လဲသိကြပါရှင်စာပေနဲ့ပတ်သက်လို့ကတော့
တကယ်ရေးဦးမှဖြစ်မှာပါရေးလဲရေးရပါလိမ့်မယ်နော်အော်ဒီကိုရိုးဆရာပေါ့ဒီရွှေမြူဒီမဂဇင်ဆရာဦးညာပြောတယ်ပေါ့နော်သူကဝထုတူနဲ့လုံးဝပြတ်မသွားနဲ့ဝထုတူပုံမှန်ရေးဖို့ဒါတော့ကိုယ့်ရေမဟုတ်ပါဘူးအခြားဆိုင်ဆရာတွေကိုလည်းသူပြောနေကြပါအဲ့တော့ဆရာပြောတဲ့အတိုင်းတော့မှသိပြီးတော့မရေးနိုင်တယ်လို့ဖြစ်နေတယ်တနစ်ကိုရွှေမြူဒီကိုနှစ်ပုတ်ရေးတယ်နောက်ကျန်တဲ့မဂဇင်တွေလည်းရေးဖို့ဆိုတာမျိုးကတနစ်ကိုဆိုင်ဆိုင်တက်က10ပုတ်လောက်ရေးမှရပါလိမ့်နော်ဆယ်အနည်းဆုံးပေါ့နော်10ပုတ်လောက်ရေးရမယ်ဟာတော့မှဒီဆရာတို့ဆိုရင်ပြီးခဲ့တဲ့နှစ်ကအဲ့လောက်မရေးနိုင်ဘူးအဲ့တော့ပြောချင်တာကအနာဂတ်အတွက်ဆိုရင်ကိုဘသားကိုပြန်ပြောရတာအဓိကပါပဲဝထုတူတွေရေးရမယ်ရေးရမယ်ဆိုတဲ့အတွေးမျိုးအမြဲတွေးနေရပါတယ်နောက်တွေးပြီးရင်လည်းတကယ်လည်းရေးပြဖို့ကြိုးစားရပါအောင်ပဲပေါ့နော်ဒါကတော့လက်ရှိလို့ဆိုအနာဂတ်တော့ပါဟုတ်ကဲ့ပါရှင်နောက်ဆုံးအနေနဲ့ပေါ့နော်ဒီဆရာကိုအားပေးနေရပြည့်တတ်တယ်အတွက်ပြီးတော့ဒီဆိုင်ရေးဆရာဖြစ်ချင်တဲ့လူတွေပေါ့နော်ဒီဆိုင်ရေးတားရတာကိုဝါသနာပါတဲ့လူငယ်တွေအတွက်ပေါ့နော်ဆရာအနေနဲ့အကြံပေးစကားလေးရယ်ပြီးတော့ဒီစကားလက်ဆောင်လေးပြောပြပါအောင်ရှင်ပြည့်တတ်ဆိုတာအထက်ပေါ့နော်ဆာဖက်ပြည့်တတ်ကတော့ဟိုတုန်းကဒီစာအုပ်တွေပေါ့ဒီဆရာပထမဆုံးစာအုပ်ခွန်လေးတွေဆိုတဲ့ပေါင်းချုပ်ထွက်တော့ကလည်းနှစ်ကြိမ်ပြန်ရရတယ်နောက်ဒုတိယစာအုပ်ထွက်တယ်ပေါ့နော်ဒါကတော့အခုမြို့သားဆက်ပြေးစီရတဲ့လက်ရောက်ကမိုးတင်ရတာတတရားမြောက်ဝိထုတို့ပေါင်းချုပ်ပေါ့နော်ဒီဝိထုတို့ပေါင်းချုပ်တွေကိုဖက်ရှုတဲ့စာပေပြည့်တယ်ပေါ့နော်စာပေပြည့်တဲ့ကိုယေရှုတင်တယ်လို့တကယ်ကိုလှည့်လှည့်လေးလေးပြောချင်ပါတယ်ပြီးတော့ဒီဆရာစာပေလောကအောင်စာဝင်တော့ဆက်စပ်ပြောသလိုရှင်မြုတ်တရားပြည့်တဲ့ကြိုက်ဆုံးစုတရားနဲ့စာဝင်တာဆိုတော့ပြည့်တဲ့ဒီရဲ့အားတကယ်ကိုရှိခဲ့ပါတယ်နော်တကယ်လည်းသူတို့ငါးစာတွေလူနေနေအတိမတ်ပြူတာပဲဆိုတော့စိတ်ကထက်ပြီးတော့ဖန်တီးဖို့အတွက်ကိုတော်တော်အားရှိခဲ့ပါတယ်ပေါ့နော်ဒါကတော့ဒီစာပေပြည့်တဲ့အတွက်ယေရှုအမှတ်တဲ့ယေရှုတင်တဲ့စကားပေါ့နောက်မေခွန်းတစ်ခုပေါ့နောက်စာရေးကျင်တဲ့သူတွေပါစာရေးကျင်တဲ့သူတွေဆိုရင်တော့အဓိကစာများများဖတ်ဖို့ပြောကျင်တယ်ပေါ့နော်စာများများဖတ်ဖို့ဆိုတာကိုကဘာစာရေးမှလဲအဲ့အတွေးလေးတော့တိတိကျကျရှိဖို့လိုပါတယ်ဥပမာယသဆန္ဒရေးဖို့နော်ကြပြာရေးမှလားယသဆန္ဒရေးမှလား
ဝိထုတို့ရေးမှာလားဝိထုတို့ရှေ့ရေးမှာလားဗောနော်ကိုဖန်တီးမဲ့ကိုကျင်လည်ခြင်းနဲ့ကိုဝင်ဆန့်ခြင်းနဲ့အတိုင်းဒီလောကတွေကိုရောက်ဖို့ဆိုရင်တော့ကိုလှုပ်ချင်တဲ့ line ဗောနော်ရောက်အောင်သွားဖို့ဆိုလို့ရှိရင်တော့အဲ့ဒီ line နဲ့ပတ်သက်တဲ့စာတွေကိုအရင်ဖတ်ရပါမယ်ဥပမာဝိထုတို့လောကတွေဝင်နေတယ်ဆိုရင်တော့ရှေ့ရဝိထုတို့ဝိထုတို့ဝိထုတို့တွေဗောနော်အဲ့ဒါတွေကိုကျိုးစားပန်းစားအများကြီးဖတ်ရမယ်ဗောနော်ပြောချင်တာစာများဖတ်မှများရေးလို့လည်းရမှာဘူးလीနော်ဒီစာဖတ်ပါဆိုတာလည်းဒီ online ကတွေ့တဲ့စာတူပိစာတွေများများဖတ်ရုံနဲ့လေဝိထုတို့ဖန်ပြီးလို့လည်းမဖြစ်နိုင်ပါဘူးเนาะအခြားစာတွေဆိုပူဆိုးတာပေါ့ဝိထုရှည်ဆိုတားပူဝေးသွားပြီလေเนาะဝိထုရှည်ရေးဖို့ဆိုရင်မလွယ်ဘူးလေเนาะအဲ့တော့စာရေးခြင်းနဲ့ဆန္ဒရှိရင်စာများများဖတ်ပါလို့ပဲရိုးရိုးရှင်းရှင်းအကြံပြုခြင်းပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးသိကျင်တာရောဖြေကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဆရာလည်းလဲဖန်ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်တော့2016ခုနှစ်မှာအမျိုးသားစာပေစုဝိထုတို့ဆိုရရှိထားတဲ့လာရအောက်ကမိုးတိန်ဆိုတဲ့စာအုပ်ကိုရေးသားထားတဲ့ဆရာမင်းဝင်းဟင်းနဲ့တွေ့ဆုံမေးမြန်းခဲ့ရပါပဲဖြစ်ပါရှင်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရှင်